နားပါခင်ဗျာကျွန်တော်တို့ Data One Professional Computer Training Center မှာသင်ကြားပို့ချပေးရရှိတဲ့ Graphic Design Course မှာ Photoshop, Illustrator, InDesign, Sara 3D Maker နဲ့ Sara Designer Pro Programmer Subject အမှတ်ကိုသင်ကြားပို့ချပေးရရှိပါတယ်ခင်ဗျာဒီဘက်ကျွန်တော်သင်ကြားပို့ချပေးတော့မှာကတော့ Photoshop ကိုအသုံးပြုတော့မှာ Photo Manipulation ပေါ့နော် Photo Manipulation ပြီးလုပ်နေတဲ့ကိုသင်ကြားပို့ချပေးတော့မှာဖြစ်ပါတယ်ခင်ဗျာဒီ design တွေအရဆိုချင်ရကျွန်တော်အရင်တစ်ပတ်တုန်းက part 1 part 2အနေနဲ့တင်ကြားပို့ချပေးပြီးတော့ပါပြီဒီဘက်မှာဆိုချင်ကျွန်တော် part 3အနေနဲ့နောက်ဆုံး final ပြေပေါ့နော်တင်ကြားပို့ချပေးတော့မှာဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ Data War Professional Computer Training Center ကိုသင်တန်းတက်ရောက်လို့ပြုများအသေးစိတ်သိရှိလိုပါကခေါ်ရပါဒိတ်စာနဲ့ hotline number ကနေပြောလဲဆက်သွယ်လို့ရပါတယ်ကျွန်တော်တို့ရဲ့ tutorial file တွေကိုလေ့လာခြင်းနဲ့ဆိုရင်တော့ခေါ်ပြပါ Facebook link ကနေပြောလဲဝင်ရောက်လေ့လာနိုင်ပါတယ်ခင်ဗျာကိုကျွန်တော်ဆိုရင် Photoshop file လေးကိုဖွင့်လိုက်မယ်ဖွင့်မယ်ဆိုတော့ကျွန်တော်ဒီအရာလေးရဆိုရင်အရင်တစ်ပတ်တော့မှတက်တူးအနေနဲ့ကျွန်တော်ပေါ်ပြခဲ့တဲ့အရာလေးပေါ့နော်သူ့ကိုကျွန်တော်ဆက်ပြီးတော့မှ design ဆွဲမယ်နောက်ပြီးအဲ့တော့ကျွန်တော်နောက်ဆက် background mode လေးထည့်မယ်ဒီနောက်ဆက် mode background mode လေးထည့်မယ်အဲ့တော့ကျွန်တော် control o နဲ့ file ဖွင့်လိုက်မယ်ပြီးဆိုတော့ကျွန်တော်ပုံလေးကိုရွေးလိုက်မယ်ဟုတ်နော်ဒီလိုက်ပြီးဆိုတော့ကျွန်တော်ပထမဆုံးနဲ့ဘယ်ပုံလေးကိုထည့်မယ်ဆိုရင်တော့ဒီပုံလေးကိုရင်ထည့်လိုက်မယ် open ဒီပုံလေးကိုတည်ကြည့်လိုက်မယ်ပြန်ဆန်ကျွန်တော်ဘာလုပ်မလဲဆိုတော့ control a နဲ့ကျွန်တော် slam မှတ်လိုက်မယ်ပြီးရင် control c နဲ့ copy ယူမယ်ဒီပုံရဲ့သူ့ကိုပိတ်လိုက်တော့မယ်ဒီမှာကကျွန်တော် copy ယူထားတဲ့ background လေးကိုဒီထဲမှာကျွန်တော်ပိတ်ချမယ်အဲ့တော့ control v ဘာလို့လဲပြန် module နဲ့ကျွန်တော်ရွှေ့လိုက်မယ်ပုံလေးကတည်နေတည်နေတဲ့ control d ကို gain နေပါကျွန်တော်ပုံလေးကိုချဲ့မယ်ချဲ့မယ်ဆိုတော့၄ဘက်၄ဘက်ချဲ့တဲ့အတွက် border လေးနဲ့ဖြည့်လေးနဲ့ကိုပြည့်တဲ့ပါစီရတောင်းပါလေဘုံမှာကျွန်တော်တွားပြီးတော့ဆွဲလိုက်မယ်ဒါကြောင့်ကျွန်တော်ဘာလုပ်မလဲဆိုတော့သူကအပေါ်ဆုံးမှာရောက်နေတဲ့သူ့ရဲ့လေယာဉ်အပေါ်ဆုံးမှာရောက်နေတဲ့ကျွန်တော်သူ့ရဲ့လေယာဉ်ကိုအောက်ကိုဆင်းနေတဲ့အတွက် controlling နဲ့တုံ့ပြန်အပွင့်လေးတွေကိုနှိပ်မယ်တပုံလေးဆင်းပါမယ်ရောက်လာပြီဟုတ်ပြီနော်အဲ့ဒါဆိုနောက်ထပ်ကျွန်တော်ဘာလုပ်မလဲဆိုရင်ဒီညနေမှာကျွန်တော်နောက်ထပ်design ပုံလေးပေါ့နော်နောက်ထပ်တစ်ခုရှုပ်ရင်းလေးတစ်ခုကျွန်တော်နောက်ထပ်ထည့်ခြင်းနဲ့အိုက်ထည့်ခြင်းနဲ့အတွက်ကျွန်တော်ဆိုချင်ရင်ရှုပ်ရင်းပုံလေးကိုတော့ယူမယ်အဲ့ဒါ control o နဲ့ find ဖွင့်မယ်ပြန်လမ်းကြောင်းရွေးမယ် desktop အပေါ်မှာရှိကိုတိတ်နေတဲ့ပုံလေးပေါ့နော်ကိုလိုချင်တဲ့ပုံလေးကိုတွားပြီးတော့မှယူမယ်ဒီမှာဆိုလို့ရှင်တော့ကျွန်တော်ကဒီပုံလေးကိုထည့်လိုက်မယ်အဲ့ဒါ open ဟုတ်ပြီဒီပုံလေးကိုကျွန်တော်လည်းကျွန်တော် control a နဲ့ select မှတ်မယ်ပြန် control c နဲ့ copy ပို့မယ်ပြန်သူ့ကိုပိတ်လိုက်မယ်အဲ့ဒီဆိုတော့ကျွန်တော် design နဲ့မှာသွားလဲပြီးတော့ control v နဲ့ပိတ်ချလိုက်မယ်ဟုတ်ပြီပိတ်ချပြီးတော့ဗေဒန်ထားမယ်ဆိုသူ့ကိုကျွန်တော်ဒီနေရာလေးမှာပဲထားခြင်းနဲ့ဒီလေအရန်ကိုဒီပုံရများနေတယ်ကျွန်တော်မလို့ခြင်းမှုသူ့ကိုမလို့ခြင်းတော့ကျွန်တော်နည်းနည်းလေးကျလို့ပပလေးပြန်ပြီးတော့ဖြားရမယ်ဖြားရမယ်ဆိုတော့ last word 2ကိုတောင်းနေမယ်တဲ့ shortcut က align last word 2ကိုတောင်းနေပြီးတော့ဒီအားလေးကိုဖြားလိုက်မယ်အဲဒါကြောင့်ကျွန်တော် feather radius ပေးရတော့မယ်သူ့ရဲ့ shortcut ကဘယ်လိုဆိုရင် shift up set feather radius ကိုယူရဲနေမှာကျွန်တော်10လောက်ပဲထားလိုက်မယ်ဟုတ်ပြီပြီးရင်တော့ကျွန်တော်သူ့ကိုဖြတ်မယ်ဒီဟုတ်ပြီဘုန်းလေးရလာပြီဆိုတော့ချုံကြည့်လိုက်မယ်ပြန်ဆောင်ကျွန်တော်ဘာလုပ်မလဲဆိုချင်ကျွန်တော်မလို့တဲ့အပိုင်းလေးတွေကိုဖြတ်တော့မယ်ဟုတ်ပြီနော်ဒီနောက်ခါမှရမလို့တဲ့အပိုင်းလေးကိုဖြတ်မယ်သူ့ကိုလိုချင်တဲ့အတွက်သူ့ဘက်မှာ control ရဲ့ order ရဲ့ right click ရဲ့နေလိုက်မယ်သူ့လေယာဘက်မှာရောက်လာပြီအဲ့ဒါဆိုတော့ကျွန်တော်မလို့တဲ့အပိုင်းလေးပေါ့နော်ဒီအပိုင်းလေးတွေကိုကျွန်တော်ဖြတ်ပြလိုက်မယ် copy အဲ့တော့ကျွန်တော်လည်းလာဆိုသူ့ကိုတော့မြုံမယ်ပြီးလို့ရှင်သူ့ကိုကျွန်တော်မလို့တဲ့အပိုင်းလေးတွေကိုလိုက်ပြီးတော့မှ wipe လိုက်မယ်ဟုတ်ပြီဒီ channel တွေ့ရကျွန်တော်လို့ရှင်ဆောနာလိုပဲ feather radius တိုင်းမဲ့နားလာလေးကိုပါဖို့ရအတွက်တန်းထားတယ် okay ဒီ visual နဲ့ delete ဆက်ချက်ကြောင့်မဲ့ဆိုတဲ့ control d လုံးလည်းရလာပြီရလာကြတော့ဒီထဲမှာရှိရတဲ့မလို့ကျနေအပိုင်းလေးတွေကို live လောက်မှာဖြတ်လိုက်မယ် eraser 2နဲ့ဖြတ်မယ် eraser 2ကိုလိုချင်ဖြတ်တော့မယ်ဆိုချင်ကျွန်တော်ဘလို့ကိုလည်း short ပြရမယ်။ဟ
opacity ကိုလည်း show ပြရမယ်အဲ့ဒါမှလည်း DD လေးနဲ့မြင်ရမယ်ဒီစနားလေးဆိုရင်ဆက်ပြီးပြပေးကြတယ်ကျွန်တော်ဘာလုပ်မလဲဆိုဒီနောက်ကတောင်းလို့ပဲသူ့ကိုကျွန်တော်နေရာချအောင်မယ်ကြောင်လေးကသိပ်ပြီးတော့ဒီနန်းလေးကသူကနည်းနည်းလေးဖွင့်နေတယ်ဖွင့်နေတဲ့သူ့ကိုကျွန်တော်နည်းနည်းလေးမြုပ်ပေးလိုက်မယ်ပေါ့နော် control အန်နည်းနည်းအန်နည်းနည်းနည်းပြင်ပေးလိုက်မယ် okay ဟုတ်ပြီဒီပုံစံလေးရလာပြီသူ့ကိုချုပ်ကြည့်လိုက်မယ်ပြေဆောင်တဲ့ပါပြောင်းမယ်ဆိုရင်ကျွန်တော်ဒီနန်းလေးမှာဒီကြောင်လေးကအရင်တိတာနေတယ် idea သူ့ကိုဒီနန်းလေးမှာနော်ဒီနန်းလေးမှာကျွန်တော်နောက်ထပ်တစ်ခုလေးနည်းနည်းထပ်ဖြည့်လိုက်မယ်ဆိုပြီးတော့ဒီမှာဆိုရင်သိပ်ပြီးတော့ကြည့်လို့မကောင်းသေးဘူးလေကြည့်လို့မကောင်းသေးတဲ့ကျွန်တော်ပြေတော့မယ်ဆိုတော့အဲ့ဒါပြေဖို့ရပုံပြီးတော့ကြရမယ်ဟုတ်ပြီဒီစနေတဲ့ဒီပုံလေးတွေကလေးကိုဖြတ်ပြီးတော့မှထည့်မယ်ဆိုတော့ကျွန်တော်လာဆိုပြီးရနေတယ်ကျွန်တော်ဒီနေ့အပိုင်းလေးဖြတ်ရမယ်ဒီကွန်ထရိုးစီနဲ့ယူလိုက်မယ်ပြေတော့ပြေးလိုက်တော့မယ်ကျွန်တော်ရဲ့ဒီဇိုင်းကိုရောက်လိုက်တဲ့ကွန်ထရိုးဘီထွေးချဆိုနေတူရနေမှာတမ်းလေးဟုတ်ပါတယ်ဒီလိုနေတဲ့အတိုင်းသားလေးဆွဲThank you.
ော့ဒီမှာဒီစာသားလေးပေါ့နော်အဲစာသားလေးတို့ဒီမှာလို့နေ constant တွေလာကြတော့မှာပေါ်လာမယ် constant တွေကိုတောင်းတော့မယ်ဆိုလို့ရှိရင်ဆိုရတဲ့နော်ဒီသိရလေးလေးကိုကျွန်တော်ဒီစာသားလေးကိုအုပ်လိုက်ခြင်းနဲ့အဲ့တော့ဒီသိရလေးကိုစာလိုက်ပါကျွန်တော်တို့ပြင်ရအောင် copy ပြရမယ် idea order လေးကိုပြင်ရဒီလိုရေးပို့ပါမယ်ยาอย่างนี้เนเน่ดิเตรียมไปได้มั้ยอย่างนี้ดิไลน์นี้เนาะโอเคကျွန်တော်ပါလောက်နေဆိုချင်နောက်ကကျွန်တော်ဒီတိမ်ကြီးကိုမလိုချင်ဘူးပေါ့နော်အဲ့ဒါကျွန်တော်လိုချင်တဲ့တိမ်လေးကိုဒီထဲမှာပြန်ထည့်မယ်။အဲ့ဒါကျွန်တော်သူ့ကိုဖြတ်တော့မယ်ဖြတ်တော့မယ်ဆိုတော့ကျွန်တော်ဘာနဲ့ဖြတ်မလဲဆိုလို့ရှိရင်ဒီမှာ image ဘာနဲ့ဖြတ်မလဲဆိုလို့ရှိရင် magic 1 2 3 shortcut ကတူလို့တော့နိုင်ရမှာဒီမှာ slash and bound နဲ့ဆက်တဲ့ shift key နဲ့ပြရတော့နိုင်မယ်အဲ့တော့ကျွန်တော်ဖေသာပေးတယ်ပြီးတော့မှာဖေသာ radius ပေးတယ်ပြီးတော့မှာကျွန်တော်ဖြတ်မယ်ဆိုတော့ shift up shift ဖေသာ radius ကိုလိုချင်တယ်နောက်ထပ်ဘာလုပ်လဲဆိုချင်သူ့ဖေသာပေးမယ်နံပါတ်2လောက်ပဲထားလိုက်တာ okay ပြီးရင်ဒီမှာတက်ပြင်လေးတွေတက်ပြင်လေးတွေလည်းနည်းနည်းလေးဖြတ်မယ် session bound နဲ့ဆိုတော့ shift key လေးကိုပြီးတာပြီးရင်ဒီနောက်ပါတော့ကျွန်တော်ဒီနောက်မှာတင်ပြပြလေးတက်မယ်အဲ့တော့control or net 5.0 မှာဗီဒီယိုညာဒီတိမ်ပုံလေးကိုယူလိုက်မယ်။ဟောဗီဒီယိုလေး control a နဲ့ slam မှာမယ်ဗီဒီယို control c နဲ့ယူမယ်ဒါလေးကိုပိတ်ပြမယ် control w ။အဲကျွန်တော်ရဲ့ design မှာ control v နဲ့လာပြီးတော့မှပိတ်ချမယ်။တွေ့ရလေအောက်ဆုံးကိုရောက်ချင်တဲ့အတွက်အားလုံးရဲ့အောက်ဆုံးကိုရောက်ချင်တဲ့အတွက် control ရဲ့ shift ရဲ့တုံ့ပြန်အပွင့်လေးကိုနှိပ်လိုက်မယ်။ဒီရင် control d နဲ့အချုပ်ချက်လောက်တော့မှကျွန်တော်တို့ချင်တဲ့
ကဘာလို့မလဲဆိုကျွန်တော်ဒီနေ့ကနေပြီးတော့နောက်ပုံမှန်ကိုပြောလိုက်မယ်။အဲ့ဒါလေးအတတရထခေါ်လိုက်မယ်။ control order shift and media တဲ့ကိုခေါ်လိုက်မယ်။ဘာပဲဆိုလည်းတော့ band နဲ့လိုက်ပြီးတော့ပြောလိုက်မယ်။ဒီဆိုနဲ့ဒီလိုအကြောင်းပြမယ်ဆိုရက် program ကိုပြင်နေတဲ့ order TV ဆောင်းတဲ့ကျွန်တော်ကပုံကျင်းတဲ့အပိုင်းလေးကိုလိုက်ပြီးတော့မှဝေးတယ်။အဲဒါနောက်ထပ်တစ်ပုံလိုချင်တဲ့သူ့ကိုကျွန်တော်လိုချင် copy ပူရမယ်။ဒီမှာလိုချင် order ပြီးလို့ပြီးပြီးတော့ move လေးကိုပြည်ရမှာဆွဲလို့ copy ပါမယ်။ရှင်းမယ်။အဲ့လိုလေးပဲထပ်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 ပြီးတော့ကျွန်တော်ပေါ်လိုက်မယ် copy ။ဒီချုပ်ကြည့်မယ်။ဒီအကောင်နံပါတ်ရလာပြီဆိုရင်ကျွန်တော်တို့ချိန်ပြီးတော့ DR ကိုအလုံးပေါင်းလိုက်မယ်။ဒီကပြတ်သွားတဲ့ Pro Slammer နဲ့ပြီး Control E ဒီကပြတ်သွားပြီအဲ့ဒါနဲ့အားလုံးပဲဒီရီဖောင်းပြလိုက်။ဒီကအရင်ကြီးနေတဲ့အတွက်ကျွန်တော်ချုပ်လိုက်မယ်။ Control D နဲ့လည်းချုပ်မယ်။ဒါဆိုလည်းတော့အကြမ်းနည်းပဲမြင်နေရတဲ့အဲ့တော့ကျွန်တော်က solution ရှိအောင်ပြလိုက်မယ်။ Press on it ပေါ်ကြည့်မယ်။ဒီချက်ကိုကိုညီရဲ့အဲ့ဒါကျွန်တော်သူ့ကိုလိုက်တင်နေနေလေးကောက်ပြလိုက်မယ်ဆက်ဆံကိုကျွန်တော်ရဖို့တော့မန်နီပူလေးရှင်း